Hello, thanks. My name is Swan Fokulur again here from GoToMedia.com. In Tingala, Tinoruga animation in located, be your linear or related layout, though your button little button, a cool view, cool piece of your last thing. Dating another major or not related layout, John was a lane. I want related layout, John's we made it called a job, Java, and it did a related layout with you. Axamam, you worry, you know. And also, then Java thing and out to set GGM related layout in Java. Related layout but I don't think the actual image it had a chat at Chugu Bobby and all Santa Maminian is so in general apply Luluyare Santa Malugin is so in Futuku Santa Malugin is so in a line one as we know what layout Santa and parents will be your okay and right in the or Axama and in everyone and right layout X about Santa and parent would true Tavia Alina. Layout x equal to them over layout underscore center and parent about x equal to you know you had it you know x equal to niyama underscore lime and right layout underscore center and parent is equal to true false with a true value be yame and java man a loop business so in center and parent will be at it okay good okay, okay. Hello, Joe. Santa and Baron are new billiard, blue chin email. Joe, horizontal Santa Jajin, a penya Santa Jajin, and right layout and a school, Santa horizontal, true Taviare. Now, Java Majin Jaro, Santa horizontal, yare, blow the delaware matta, Missouri, General Kanajai, to do Tavido, Java good in a South Java. No. Hello, where the matter of view Santa, eh? Rather, oh, Poma horizontal, so the gong Vatigable. And right layout and a school, Santa. Vatike, Vatigore. Okay, Saloma Mane, the Kama, Santa Vatike, who don't want true Talayame, Aloe Java Malay, don't want Santa Vatike, the Shibida. Related layout drop Santa Vatike, the Yarn, you know. Gratuame, the loop apply loaded when we know that matter. Aloe align with parents on Bivane to do a chame. And align on parent top to, align parent left to, that makes you lead again. Leo underscore align parent top, Leo underscore align parent button, bottom. Pattern and bottom and mama Leo underscore align parent left, Leo underscore align parent right. Now you know Java and Bimetho align parent top, align parent bottom, align parent left, align parent right. So you be real. Okay, good. Now you know erase low line with the material. Okay, good. Align parent is John BY, particular relation, relational layout. Relational layout super region on Bimane relation load. Relay low and low, Malo, view change relay low. Kujo view change relay low down later. And right layout above, so in ID to Kukuye, view to Kukuye ID, you know, Lam Yone, Yumi A view at Tamalu Yore. That's when a Java manager or related layout dot above Ludon Yare. Hello, and right layout below, so you have view to Kukuye Almajano, the desired view decision, the property name attribute value Udone. To general Java and Lancome so in layout a related layout dot below the corner. To left of the Bebega, left also be a Java in a double yare, to right off the Anyaba to Java Master in a right off the Dome. Okay, good. And on another good general defining religion view, view the Jaramave, general religion to be disordered up or Dimave, to a general aligned top so your teaching email of your view to Kuna view. I did this all like a view to cool teaching engine aligned dog or donor to Java and a coin lab related layout dog aligned dog. Hello, a layout aligned bottom sheet. To try view to cool general did this all like a view or all binding engine or as we align bottom so your Java and a cordon yellow or layout underscore aligned bottom so we don't IDU new baby or examine a donor yare. To know who Babio not a name label so it makes you are. ตะคู่คู่มาเลยเนาะตะคู่คู่มาแล้วตัวก็ปัญญาบะปายเอาไม่สวยนาเลยมาตีจ้ามันนาไม่เลยมาตีจ้าจนเล็ดด้วยไม่รู้ป่ะเลยดีคลิปไปဖြစ်တဲ့ ดาก็တော့ကျွန်တော်တို့သုံးသွားမယ်ဂျာဗာနဲ့အက်ဆမ်အက်ထရီဘျူတွေဖြစ်တယ်ဒါပေမဲ့အက်ဆမ်နဲ့ကျွန်တော်အခုသုံးတော့မှာပေါ့တော့ဘူးအဲ့ဒီဘက်ကျွန်တော်စိတ်ဝင်စားဘူးကျွန်တော်စိတ်ဝင်စားတာကညာဘက်ကအပိုင်းဖြစ်တယ်ဒီဘက်ပေါ့ဗျာနော်ဒီဘက်ကျွန်တော်စိတ်ဝင်စားတာအဲ့တော့ဒီဘက်နဲ့ကျွန်တော်သွားပြီးတော့ဗျူတွေတိစောက်ကြမယ်လောလောဆယ်ကျွန်တော်ဆွဲခဲ့တဲ့ချက်တွေကိုပြန
တိဆောက်ရမယ့်ပုံစံလေးကိုကျွန်တော်တစ်ချက်ပြောပြမယ်တော့ဒီလိုစာမျက်နှာလေးတစ်ခုတိဆောက်ပါမှာဒါပေမဲ့လုံးဝ x စာမကိုမသုံးပါအောင် java တည်တန်းအဲ့ဒီမှာဘာတွေပါဝင်လာနိုင်လဲလို့တစ်ချက်လောက်ကြည့်အောင်ကျွန်တော်တို့ဒီနောက်ခံစာမျက်နှာဖြစ်တဲ့ related layout စာမျက်နှာပါမယ်အဲ့လိုပဲ login ဖြစ်တဲ့ text view ပါမယ် text view တစ်ခု login please ဆိုပြီးတော့user name ဆိုတဲ့ text view တစ်ခုပါမယ်ပြီးရင်ကျွန်တော်က edit text เนาะ user name ရဲ့ညာဘက်မှာ edit text ရှိတယ် edit text တစ်ခုပါမယ်အဲ့လိုပဲ password ဆိုရ text view ပါမယ်အဲ့ညာဘက်မှာကြတော့ edit text တစ်ခု password အတွက်ထားမယ်ပြီးရင်ကျွန်တော် button တစ်ခုပါမယ် login button လေးပေါ့ okay ဒီချက်လေးကိုကျွန်တော်သွားကြည့်မယ်တစ်စင်းစီပဲကျွန်တော်တိဆောက်ပါမယ် number 1တိဆောက်မှာ related layer ကိုတိဆောက်မှာအဲ့တော့ related layer တစ်ခုချိန်ညာပြီချိန်ညာရဲ့ declare လောက်တာဒီအတွက်ပေါ့နောက်ခံ related layer အတွက် declare လုပ်ပြီး referencing လုပ်ရတယ် private edit text အော်ဒါကျွန်တော်က related layer အတွက်ပြီးွားရင် edit text တွေအတွက်ချိန်ညာတာဒီ edit text တွေအတွက်ဒီမှာကျွန်တော်တို့က text view သုံးခုဖြစ်တယ်အပေါ်က login please ဆိုရယ် title text view ရယ် username text view ရယ် password text view ရယ်ဒီသုံးခုစာအတွက် text view သုံးခုချိန်ညာတယ်ဒါဆိုရင် declare လုပ်တာပဲရှိသေးတယ် referencing လုပ်ပေးရမယ်အောက်မှာလာပြီးတော့ကျွန်တော် private button login ဆိုပြီး button တစ်ခုလည်းကျွန်တော်ချိန်ညာပေးသေးတယ် okay ဒါ declare လုပ်နေတာเนาะ referencing ဘယ်လိုလုပ်မလဲ referencing ကလွယ်တာပေါ့ကျွန်တော်က out ဆိုပြီး related layer ကို new related layer list ဆိုပြီးတော့ context ကိုလမ်းပေးရယ် declare က active action bar activity ကို extend လုပ်ထားတယ် action bar activity က context android context ကို extend လုပ်ထားတယ်ပြီးတော့ edit edit username edit password ဒါ referencing လုပ်တော့ပုံမှန်ကြီးညာခဲ့တဲ့ declare လုပ်တဲ့တန်ဖိုးတွေကို username new text view စသဖြင့် tv password new text view ဆိုပြီးတော့ disk ဆိုပြီးပေးထားတယ်ဒါတွေအားလုံးကဒီ class မှာတည်ဆောက်မယ် text view နဲ့ edit text နဲ့ button နဲ့ related layout တို့အတွက် okay တကယ်တမ်းထည့်ရင်လည်းကျွန်တော်တို့ကအော်ဒါ button အတွက်ပေါ့နော်တကယ်ထည့်ရင်လွယ်တယ်ကျွန်တော်တစ်ဆင့်စီပဲလုပ်သွားမှာအရင်ဆုံးကျွန်တော်ကအဲဒီ related layout အတွက်လုပ်တယ် related layout မှာ width ရယ် height ရယ်ပါမယ်အဲဒီတော့ကျွန်တော်က layout parent တခုတိဆောက်ပြီးတော့ layout parent object တခုတိဆောက်တယ်အဲဒီ object က dimension ဖြစ်လာမယ်ဘာလို့တွက်လဲဆိုတော့ကျွန်တော်အခု related layout အတွက်ပေါ့နော်ပြီးမှကျွန်တော်ရလာတဲ့ related layout ရဲ့ parameter ကို parent ကို dimension parent ကို r_out.set_layout_parent ဆိုပြီးတော့ related layout အတွက်ထားပေးတယ်ပြီးရင် set content view မှာ r_out ဆိုပြီးတော့ကျွန်တော်တို့ရဲ့အခု activity တခုစတင်လုံးလုံးဆောင်တာနဲ့သူ့ရဲ့ content view ကိုကျွန်တော်တို့ရဲ့ related layout လို့ထားလိုက်တယ်။ဒါဆိုရင် related layout တည်ဆောက်တဲ့ခံတာပြီးဆုံးသွားပြီ။အခုကျွန်တော်တို့ကအဲ့ဒီက private method တခုတည်ဆောက်မယ်။အဲ့ဒီ method ကဒီ login please ဆိုတဲ့ text view ကိုဖန်တီးဖို့အတွက် method method တွေဘာကြောင့်တည်ဆောက်ရလဲဆိုတော့မိတ်ဆွေနောက်ကျရင်ရှင်းသွားမယ်။ method များမတည်ဆောက်ခင်မိတ်ဆွေတင်ကန်းလာပြီးွားရင်အော်ငါတို့ method များမတည်ဆောက်ခင်တော်တော်ဒုက္ခရောက်မှာပါလားဆိုတော့သိသွားလိမ့်မယ်။အဲ့တော့ကျွန်တော်က text view အတွက်လည်း parameter တည်ဆောက်ပေးရတယ် layout parent object ပြန်အဲ့တိဆောက်လိုက်တဲ့ parent object မှာကျွန်တော်တို့က root တချို့ထည့်တယ် root ကဘာလဲဒီ text view ကိုကျွန်တော်တို့က align parent left ထားမှာလား align parent dot ထားမှာလားအာ margin block ထားမှာလဲစသဖြင့် root တွေတက်မှတ်ရတယ် root တက်မှတ်ရင် text view ကို diagram မတက်မှတ်ဖြစ်နေအဲ့ text view ရဲ့ layout parent မှာကျွန်တော်တို့သွားပြီးတက်မှတ်ရတယ်အဲ့ text view မှာလဲစာတာထည့်ရမယ် login please text view မှာလဲ id ထည့်ရမယ်အဲ့ဒီ id တိဆောက်ပုံလဲကျွန်တော်ဂျာဘောမှာရှင်းပြပေးမယ်အာ title text မှာ button လဲကျွန်တော်တို့ထည့်ပေးလိုက်တယ်လောတဲ့တော့တော့ပေါက်တာခဏကြာရင်ကျွန်တော်လက်တွေသွားလုပ်မယ်ပြီးရင်ကျွန်တော်ကအဲ့ဒီ method ကိုလမ်းခေါ်မယ်ခေါ်ပြီးတော့ out ထဲကို method ကိုထည့်ပြီး method တိဆောက်တဲ့နေရာမှာကျွန်တော်တိဆောက်ခဲ့တဲ့ tv time တွေကိုလာထည့်ပြီးမယ်ထည့်တဲ့ခါကျရင်တတိထားပါ parameter နှစ်ခုပါတယ်တစ်ခုကကျွန်တော်ထည့်ခြင်းနဲ့ view နဲ့ဒုတိယတစ်ခုကအဲ့ဒီ view မှာရှိတဲ့ dimension parameter parent ကိုတစ်ချက်ပေးရမယ်လေးယောက် parent ကိုတစ်ချက်ပေးရမယ် okay နောက်ကြတော့ကျွန်တော်ဗာတိဆောက်လဲ login please ဆိုပြီးတော့နောက်တစ်ခုကကျွန်တော် username တိဆောက်တယ်အတူတူပါပဲ username တိဆောက်တဲ့ခါမှာကျွန်တော် id တစ်ခါတက်မှတ်လိုက်တော့တယ်ဘာကြောင့်လဲအဲ့ဒီ id တွေကကျွန်တော်တစ်ခုပေါ်တစ်ခုကျွန်တော် related layer မှာတန်ဖိုးတစ်ခုပေါ်တစ်ခု relate လုပ်နေရမှာမိခိုနေရမယ်ဆက်နွယ်နေရမယ်ဆက်နွယ်တဲ့ခါကျရင် id ပေါ်မူတည်ပြီးဆက်နွယ်တယ်အဲ့ကြောင့်မလို့ကျွန်တော်ကဟာမှာ id လာပေးထားလိုက်တာမိတ်ဆွေတို့ချက်ကြည့်လိုက် id လာပေးထားတယ် text view တို့ id username တို့ id password တို့ id ဒါတစ်ဖြစ်ပေါ့ပြီးရင်ကျွန်တော် username တို့ parent ဖန်တီးတယ် username ရဲ့ related layer root တစ်ခုထည့်တယ်ဒီကျွန်တော်တို့က related layer sorry layer parent တက်မှတ်တယ်တက်မှတ်ပြီးရတဲ့ကျွန်တော်အဲ့ဒီ text view ဖြစ်တဲ့ username ဟာဘယ်နေရာမှာပုံမှန်လဲလို့ define လုပ်ရမယ်အဲ့လို define လုပ်တဲ့ခါကျရင်ကျွန်တော် layer parent အဲ့ text view username ကိုကိုစားပြုတဲ့ layer parent ပေါ်မှာ root တွေထည့်ပေးရတယ် root ဆိုတာအဲ့ဘူးကဘာပြောမှာလဲဆိုတော့ hari text view ကဘရူရဲ့အောက်မှာပုံမယ်ဘရူရဲ့ညာဘက်မှာပုံမယ်ဘရူရဲ့ဘယ်ဘက်မှာပုံမယ်စသဖြင့်တတ်မှတ်တာ hari root တွေရဲ့တတ်မှတ်မှာเนาะအဲ့ root ဆိုပြီးတော့ okay ပြီးရင်ကျွန်တော်နောက်ထပ် root ထပ်ထည့်တယ် layout below tv title title ရဲ့အောက်မှာထားမယ်လို့ပြောတယ်ပြီးတော့ gravity ကိုလည်း right ထားမယ်လို့ပြောတယ်
gravity rise the tax view ညာဘက်လေး tax view ရဲ့မွင်းရှိရဲ့ area ရဲ့ညာဘက်ကိုကတ်မှာ contact ပေါ့ဗျာเนาะ gravity နဲ့၄ယောက် gravity ကိုဟာချက်တွေမိတ်ဆွေတို့ပြောယူပါပြီပြီးတော့ tax view မှာ user name ကို set tax လုပ်မယ် id တက်မှတ်မယ်ပြီးရင်၄ယောက် foreign ကိုကျွန်တော်တို့ setting ချမယ်ဒါပဲပြီးရင်သူ့ကိုလှမ်းခေါ်တုံးပြီးတော့ r out ဆိုတဲ့ relative ၄ယောက်တည်းကိုထည့်လိုက်ပဲဒီလိုပဲကျွန်တော်တို့က edit tax ကိုတည်ဆောက်ရတယ် edit tax အတွက်၄ယောက် foreign တည်ဆောက်မယ်သူ့မှာ rule တချို့ထည့်မယ်ဒီ rule တွေကိုလည်းမိတ်ဆွေတို့ကခဏကြာရင်ကျွန်တော် java လောက်ပြရင်အတိအကျသဘောပေါက်နိုင်မယ် law တွေ rule တွေထည့်တယ် property တခုထည့်ရမယ်သူ့ကိုကျွန်တော်တို့က define တခုလောက်တော့မယ်ပေါ့ဘ누구အောက်မှာနေမယ်ဘ누구ညာဘက်မှာနေမယ်မိဘရဲ့ထိမ်မှာနေမယ်မိဘရဲ့အောက်မှာနေမယ်ဒါရင်သတ်မှတ်တာကသူ့ define လောက်တာအဲ့ဒါတွေက add rule ဆိုတဲ့ method နဲ့လုပ်လို့ရတယ်အဲဒါကိုကျွန်တော် add rule related layout .below ဆိုပြီးတော့ဘ누구ရဲ့အောက်မှာလဲ tv တိုင်းတဲ့ tv id ရဲ့အောက်မှာလို့ခိုင်းမှလာပြရတာအာ related layout .below အောက်မှာထားမယ်ဘ누구ရဲ့အောက်မှာလဲအခုကျွန်တော် edit task ကို tv time တဲ့ id ရဲ့အောက်မှာ tv time တဲ့ id ဆိုဒီကောင်ပေါ့ဗျာဒီကောင်မှာလည်းကျွန်တော် id ပေးထားပါလိမ့်နော်โอเคအဲ့လိုပဲကျွန်တော် relate align parent right main ပြီးပါညာဘက်ကိုကတ်မယ်လို့တစ်ချက်ပြောထားတယ်အဲ့လိုပဲ etu သူ့မှာ id လည်းတက်မှတ်ပေးလိုက်တယ် et username id လို့โอเคပြီးလေးယောက်ပါတော့ object ထဲပြီးရင် relate လေးယောက်တဲ့ထဲအာဒါပါပဲကျွန်တော်တို့ဘာမှမကတ်ခဲ့ဘူးပြီးတော့ password တိဆောက်မယ် password တော့လေးယောက်ပါတော့တိဆောက် rule တချို့ထဲဒီ password ကအဲ့ဒီ password message ကိုတခြားကျင်အဲ့ဒီ user name အောက်မှာရှိမှာလေအဲ့တော့ကျွန်တော်က add rule မှာ relative layout align left ဆိုပြီးဘယ်ဘက်မှာရှိမလဲဘယ်ဘက်ချင်းချိန်မယ်လို့ပြောရဲဘယ်သူလဲလဲ tv user id နဲ့ဘယ်ဘက်ချင်းတူမယ်လို့ဘယ်ဘက်ချင်းအညီထွက်မယ်ပေါ့ဗျာနော်အဲ့လိုပဲကျွန်တော်နောက်ထပ်ပါပြောလဲသူက relative layout below အောက်မှာရှိမယ် blue အောက်လဲ et user name id ဒီ et user name id ကျွန်တော် tv လို့ပြောမှာ et လို့ပြောတာဒီကောင်ရဲ့အောက်မှာလို့ပြောရတယ်နော်ဒီဘက်ကောင် okay good သူ့အောက်မှာရှိမယ်လို့ပြောတယ်ပြီးတော့ gravity ကို right ထားတယ်ဒီ area ထဲမှာ password လေးအတွက်ရှိတဲ့ area ထဲမှာ gravity ညာဘက်ကိုပို့လိုက်တာ okay ပြီးရင်ကျွန်တော် pattern ထည့်တယ်သူ့ကိုဘယ်ညာအပေါ်အောက်နဲ့ကွဲနေအောင်လို့ pattern ဆိုတဲ့ value တခုတည်ဆောက်ထားမယ် integer data type ပြီးရင်ကျွန်တော်ကသူ့မှာ text view မှာ set text ဆိုပြီးတော့ password လို့ထည့်ပေးလိုက်တယ်ပြီးရင်ကျွန်တော်က text view ရဲ့ id ကိုလည်းသတ်မှတ်ပေးထားတယ်ပြီးရင်လေးယောက်ပါတော့ object နဲ့ setting ချပေးသူရှိမဲ့ dimension ကို text view password ရှိမဲ့ dimension ကိုပြီးရင်သူရဲ့ method ကိုလမ်းခေါ်ပြီးတော့အောက်ထဲမှာတက်လောလောဆယ် machine လေးလည်းတိတ်ကိစားမရှိဘူးနည်းနည်းတဘောပေါအောင်လိုက်လောက်တာကျွန်တော်တို့လက်တွေ့လောက်ကြရင်မိတ်ဆွေတို့တစ်ချက်ရှင်းသွားနိုင်မယ်ပြီးရင်ကျွန်တော်က ed password ed password edit password တို့တည်ဆောက်မယ် method တစ်ခု layout parent တစ်ခုပြီးရင် root ထည့်မယ် layout below သူကအောက်မှာရှိမယ်ဘယ်လိုအောက်မှာလဲ ed user id user name id ဒီကောင်ရဲ့အောက်မှာပေါ့ဗျာနော်အဲ့ကောင်ရဲ့အောက်မှာရှိမယ်လို့ပြောမယ်ပြီးရင် related layout ရဲ့ align baseline tv password တော့အဲ့ဒီ password နဲ့စာတာအောက်ခြေရင်းညီမယ်နောက်ကျွန်တော်ဒီထဲမှာစာတာရိုက်ထည့်မယ်အဲ့ဒီစာတာအောက်ခြေကအဲ့ဒီ password ရဲ့စာတာအောက်ခြေနဲ့ညီမယ်လို့ပြောမယ်ပြီးရင်ကျွန်တော် align parent ရဲ့ right ဆိုပြီးညာဘက်မှာပြီးကတ်ထားမယ်ဒီကောင်အဲ့လိုညာဘက်နဲ့ပြီးပတ်ပြီးကတ်ခြင်းကအရင်အရေးကြီးပါတယ်ဒီကဏ္ဍမှာဘာကြောင့်လဲကျွန်တော်နောက်မှဆိုရင်ဒီ edit text လေးရဲ့အခြေအရာဒီလောက်ပဲရှိမှာသူကျွန်တော်ကဒီ password ရဲ့ညာဘက် align parent ရဲ့ right ဆိုမှသူက stretch out ဆိုပြီးစန့်ထုတ်သွားမှာမိတ်ဆွေတို့သင်ခဲ့ပြီစံထုတ်တဲ့ကိစ္စအောင်နားမလည်ကျွန်တော်ရှိရတဲ့သင်ခန်းစာတချို့ပြန်ကြည့်ပါခင်ဗျမိတ်ဆွေတို့ဒီအကြောင်းနေတိတ်နာမလဲတယ်เนาะဒါအပြစ်မရှိဘူးထပ်မှကျွန်တော်ပြောရဲ stretch out တို့ align parent of to left to right to ဒါရင်နားမလည်ဘူးဆိုရင်တော့မိတ်ဆွေတို့အပြစ်ရှိတယ် okay ကျွန်တော်တို့ပြီးတော့ id ထည့်မယ်ပြီးရင်လေးယောက်ပါတော့ object ထည့်မယ် method ကိုလမ်းခေါ်ပြီးတော့ related လေးယောက်လည်းထည့်ပေးလိုက်မယ်နောက်ဆုံးခုကျွန်တော် button တွေတည်ဆောက်မယ် button ကိုတည်ဆောက်ဖို့အတွက် method တည်ဆောက်လေးယောက်ပါတော့ object တစ်ခုတည်ဆောက်အားလုံးကိုကျွန်တော် work content ပဲပေးခဲ့တယ်မိတ်ဆွေတို့ရှိပါတယ်တွေ့ရနိုင်မယ် work content ဆိုတာသူ့ရဲ့ contact sheet လောက်ပဲအုပ်ထားမယ် view ရဲ့ဝင်တဲ့ height ကအဲ့လိုပဲကျွန်တော် app view ဆိုပြီး related လေးယောက်ပေးလို့ဆိုပြီးတော့အောက်မှာထားတယ်ဘယ်သူအောက်မှာလဲ ed password id ဆိုပြီးတော့ hey ed password id ရဲ့အောက်မှာထားလိုက်good ပြန် align parent right ကိုကျွန်တော်ထားရမယ်ကြည်လိုက်မယ် align parent မှာ right လို့ဖြစ်တယ်လေပြန်ကျွန်တော် button နည်းနည်းထားမယ် text view ထည့်မယ် button မထားတော့ဘူးလေလေးယောက် id ထည့်မယ် parent ထည့်မယ်ပြီးရင်သူ့လမ်းခေါ်ပေးမယ် okay okay တော့အဲ့ဒီအချိန်လေးလည်းမှာပဲကျွန်တော်ခဏရက်လိုက်မယ်ရက်ပြီးတော့ကျွန်တော်အလိုအလုပ်စက်တိုက်ပြလုပ်ကြမယ်နော် okay အဲ့တော့ so click ကိုတွားမယ် e click မှာကျွန်တော် project update တခုတည်ဆောက်မယ် project တခုတွေက find new android application project သူ့ကြောင့်က00012သူ့ကြောင့်က REALATM related layout in java နဲ့ related layout တိစောက်တဲ့သင်ခန်းစာလို့ပြောမယ်သူ့ကြောင့်ကကျွန်တော် 00012 လို့ပြောပြီး underscore ခံထားမယ်ပြီးဒီမှာကျတော့ကျွန်တော်က ADX Android Developer School Android Developer ဒါကျွန်တော်အခုလုံးလုံးနေတဲ့ Android Developer School ကိုဒီ application တွေရေးတယ်ဟောသင်ခန်းစာလည်းသင်ပေးတဲ့ကုမ္ပဏီအဲ့တော့ကျွန်တော်က code ကျွန်တော်အဖွဲ့နာမည် code do mania
ကျွန်တော်ကမှာခက်ခဲလို့တခြားပြောထားမယ်။ကျွန်တော်ရဲ့ပုံမှန်ပဲ default ပဲတည်ဆောက်သွားလိုက်။main ပြီးရင်ကျွန်တော်က activity မှာ activity main လို့ပေးထားမယ်။အရင်ကဆိုတော့ကျွန်တော်က activity ပဲ external လုပ်တယ်။action ပါ activity external လို့ဘယ်နောက်ပိုင်းမှာအရှင်ပါ activity အရေးကြီးလာတယ်။ဒီ become ဖြစ်စေမအောင်အသုံးပြုရမှာလေ။အဲ့တော့ version အားလုံးကိုခြုံပြီးတော့ deploy လုပ်နိုင်မယ်ဆိုတာ develop လုပ်လိုက်တော့ကျွန်တော်အရှင်ပါ activity ကိုကောင်းကောင်းသုံးနေတာ